စက်မနေနဲ့လောင်းနေနဲ့မင်းတို့ security ဟုတ်တယ်နေပြီးတော့ကောင်းနေ Yeah စူဝနာဖုံရောက်နေမဲဆောက်ကိုလာမယ်ငါတို့ကြိုသိတယ်တပောက်တယ်နော်မင်းတို့ security နေပြီးတော့ကောင်းနေစကားဆရဲ့ဒလန်နေတက်ရှူနေစူဝနာဖုံလေးစိတ်ကနေဒီနေ့ဆင်းလာတယ်ဒီနေ့ည flight တွေနဲ့ပါမှာအများကြီးပဲပင်မင်းတို့မဲဆောက်လာမဲဆောက်လာပြီးတော့မှမင်းတို့ရဲ့ထော်ကျူးလေးတွေကိုလာကြည့်မယ်ထော်ကျိုးလေးတွေကိစ္စတွေကိုမင်းတို့တွေဒီအရှူရှူမင်းတို့လုပ်မယ်ပြီးလို့ရှိရင်စီဝိုင်းပတ္တနာပုံစံလို့ပေါင်းရိုက်ပြီးတော့မှမင်းတို့ဥတ္တမကောင်တွေတပုံကြီးကြံနေတယ်တော့ပေါ့ငါတို့အကုန်သိတယ်မသိခြင်းရောင်ဆောင်နေတာဒါပေမဲ့ပြောပြလိုက်ပြီနော်ပြောပြလိုက်ပြီနော်ဘာလဲမင်းတို့ကညီပြင်းမှာရှိနေလို့ညီပြင်းမှာရှိနေလို့မင်းတို့တွေဒီဟာလာမင်းတို့လင်းစည်းတဲ့အကြောင်းတွေမသိဘူးလို့မင်းတို့ထင်နေတော့ပေါ့နော်ညီပြင်းမှာရှိနေလို့မင်းတို့တွေဒီဘာစီးဝိုင်းလဲငွေမဲတွေကင်ထားတဲ့ကောင်တွေကဘာစီးဝိုင်းလဲငွေမဲလေပတ်စည်းစိမ်မှုတွေကင်ထားတဲ့ကောင်တွေကပါဇက်တွေကစီးဝိုင်းတယ်ပြောထွက်တယ်ငွေပြူငွေမဲတော့မခွဲခြားတတ်တဲ့ကောင်တွေကစီးဝိုင်းတယ်ထားအောင်နေတယ်ပါးကြီးပဲနငင်းကြီးပဲဆွဲရိုက်လိုက်ပါလားဟမ်ဒီနားမှာတနတ်ရှိလို့ရှိရင်ကိုကောင်ကိုပြစ်တတ်လိုက်အတော့မကြတဲ့အုံတော့ဒါလေးတော့မတွေးတတ်ဘူးလားဆိုတော့မင်းတို့ဘေးနားမှာတနက်တလက်ရှိလို့ရှင်ကိုကောင်းကိုပြစ်တတ်ပလိုက်ဟွန်းငွေပြူငွေမဲမခွဲကြတတ်ပဲနဲ့စီးပွားရေးခက်ဆိုပဲလာပြောလိုက်သေးတယ်ငွေပြူငွေမဲခွဲတတ်အောင်ယဉ်ကျူးစားကာကြီးခါခွေးကိုအရင်သိအောင်ကာကြီးခါခွေးကိုအရင်တတ်အောင်လုပ်1 2 3 4 5 6 9 10တတ်အောင်ယဉ်လုပ် ABCD တတ်အောင်ယဉ်လုပ်ဟွန်း ABCD တော့မတတ်သေးဘူးစီးပွားရေးခက်ဆိုပဲဘာစီးပွားရေးငွေပြငွေမဲတော့မခွဲခြားသေးတက်ပဲနဲ့ကဘာပန်နဲ့ရဲ့ statement တော့နားမလည်တဲ့ကောင်တွေကဘာကုံသွေးကြီးများအသိရဲ့အကြောင်းအရာတွေနားမလည်တဲ့ကောင်တွေကစီးပွားရေးတဲ့အာလားမင်းတို့အရာခေါင်းနဲ့အားလုံးတနက်နဲ့ပြတ်တက်ပလိုက်လူဖြစ်တာမတန်လို့မတွေးတတ်ဘူးငွေပြငွေမဲမခွဲခြားတက်တဲ့ကောင်တွေကစီးပွားရေးဆိုတဲ့စကားလာပြောတယ်မင်းတို့စီးပွားရေးလုပ်နေတာမဟုတ်ဘူးငွေပြငွေမဲမခွဲခြားတက်သေးသေးမင်းတို့လူမဖြစ်သေးဘူးကျွန်မဲကြားလားငွေပြငွေမဲမခွဲခြားတက်သေးမင်းတို့ကျွန်မဲမင်းတို့စီးတဲ့ကားတွေငါတို့အထင်မကြီးဘူးမင်းတို့စောက်တဲ့အိမ်တွေငါတို့အထင်မကြီးဘူးငါတို့တဘာဝလေးကိုအရန်တံမိုးထားတယ်တဘာဝပတ်ညိပတ်ဝန်းကျင်ကိုအရန်တံမိုးထားတယ်တဘာဝဆန္ဒကိုအရန်တံမိုးထားတယ်ကရင်ပြည်နယ်မှာမင်းတို့စောချစ်သူစောက်ထားတဲ့ရွှေကုတ်ကငါတို့တွေသဘောမကျဘူးဒီလားကင်းပြည်နယ်မှာတဘာဝတောင်ရဆိုင်ခင်းနေပဲငါသဘောကျတယ်ကင်းပြည်နယ်မှာတဘာဝမောင်တိန်နေပဲငါသဘောကျတယ်ကင်းပြည်နယ်မှာလေမနဲ့မိုးလင်းလာလို့ရှိရင်တဘာဝဝါတော်တွေထဲမှာဒီလိုမြူလေးတွေကိုလက်နဲ့ကန်ရတဲ့အရာတောင်ငါအရင်သဘောကျတယ်မင်းတို့ရွှေကုတ်ကူကသွားပြီးဘာမှတဘာဝဘာမှမရှိဘူးကွာရွှေကုတ်ကူကအပွင့်နေလို့ပြောမယ်ဆိုလို့ရှိရင်အထဲထဲမှာပြည်တစာမားတွေရှိမယ်လောင်ကစားဝိုင်းတွေရှိမယ်ဒူးစိုက်တွေရှိမယ်မြင်းစည်းတွေရှိမယ်အကုန်ရတယ်ကွာအကုန်လောက်တာအဲ့ထဲမှာမတရားမှုမှန်သမျှအကုန်လုပ်တာငါတို့ကကရင်ပြည်နယ်မှာဘယ်လိုနေရာမျိုးကြိုက်လဲသိလားတဘာဝလေကောင်းလေတက်အရန်ကြိုက်တယ်တဘာဝမောင်းတဲ့အရန်ကြိုက်တယ်နော်အဲ့ဒါဒီတာမှုဖြတ်မရအောင်ထိုင်းနိုင်ငံနဲ့မှာသိလားထိုင်းနိုင်ငံမှာချင်းမိုင်မှာရှိတယ်ကရင်ရွာရှိတယ်ကရင်ရိုးရရွာရှိတယ်အဲ့ဒါကိုတည်တံ့သွားရတယ်လုံးဝရှီဟောင်းအမွေနစ်ကိုလုံးဝမဖြတ်ဘဲနဲ့ဒီတိုင်းပဲထားတာအိန္ဒိယဆောက်အကုန်လုံးအားလုံးကအဲ့ဒီအတိုင်းပဲကဘာလက်ကြီးတဲ့တွေအကုန်သွားတာတိတ်လည်းမကျေပါဘူးချင်းချင်းလေးပဲသဘောပေါက်လားဒါပေမဲ့တကဘာလုံးစိတ်ဝင်စားတယ်မင်းတို့ရွှေကုတ်ကူတက်တော်စိတ်ဝင်စားသေးတယ်ပြင်ရွာလေးရူးရူးချင်းချင်းလေးပဲအဲ့ဒါချင်းမိုင်မှာရှိတယ်ကျွန်တော်မလိန်ဘူးမညာဘူးမယုံရင်ချင်းမိုင်မှာရှိနေတယ်ကရင်ရူးရရွာတခုသွားကျင်တယ်လို့သာပြောလိုက်သူတို့လိုက်ပို့လိုက်မယ်တုံတုံလည်းရှိတယ်ထရာဗလာလမ်းကြောင်းတွေလည်းရှိတယ်သွားကြည့်အဲ့ဒီမှာတကပါလုံးလာတယ်တကပါကပဝင်ငွေအရာဆုံးပဲအဲ့နေရအဲ့ဒီကိုသွားမယ်ဆိုလို့ရှင်ကျွန်တော်တို့ကရင်ရိုးရအင်ကြီးတွေဝယ်လို့ရတယ်ကရင်ချက်ထုတ်ကုန်တယ်နေဝယ်လို့ရတယ်သဘောပေါက်လားရွှေကုတ်ကူထက်တောင်တန်မိုးရှိသေးတယ်ခင်ဗျားတို့ကအကုန်လုံးဖြက်စီးလိုက်တယ်ကရင်ရိုးရယဉ်ကျေးမှုတွေကိုဖြက်စီးတယ်ကရင်ပြည်သူလူထုနဲ့ပတ်သက်တဲ့ကုကျင့်တရားတွေကိုဖြက်စီးတယ်ဘာဖြစ်လို့ကျွန်တော်ဒီအကြောင်းအရာကြီးပြောလဲဆိုတဲ့ခါကျတော့
ခင်ဗျားတို့ဒီငွေမဲကိစ္စတွေကိုလောက်တဲ့အတွက်ကြောင့်ကင်းပြည်နယ်မှာရှိနေတဲ့ကင်းပြည်လူတော်တော်များများကိုဘက်နိုင်ငံမှာပဲဟန်းနိုင်ငံမှာပဲအလုပ်တွေသွားလုပ်လိုက်ရတယ်အများကြီးပဲသဘောပေါက်လားကင်းပြည်နယ်မှာတကယ်ဆိုလို့ရှင်အနိုင်ငံတကာ international level ဆွဲဆောင်လို့ရတဲ့ဟာတွေအများကြီးလုပ်လို့ရတယ်ဒါပေမဲ့ခင်ဗျားတို့ရဲ့ဒီစောချစ်သူရဲ့မအားလာနဲ့ပေါင်းပြီးတော့မှ ਨੇ ဆက်ရေးရာတွေကိုဖျက်ဆီးလိုက်တဲ့အတွက်ကြောင့်ကရင်ပြည်နယ်မှာရှိနေတဲ့ကရင်ယူရရင်ကျိမှုအမွေအနစ်တွေနဲ့အများကြီးကြောက်သွားပြင်သူကဝေမဲလဲပတ်မှုတွေကိုလုပ်ပြီးတော့မှပြင်သူကဘာနဲ့တရုတ်ပြန်ပြလဲဆိုတော့ဖျားတဲ့ဖျားတဲ့ပြခင်ဗျားတို့ငွေမဲနဲ့ဖျားတဲ့တာကိုရစ်ကိုးတာတွေကိုကျွန်တော်တို့တော့အားမပေးဘူးကျွန်တော်ဘာသာတရားမခွဲကြဘူးကျွန်တော်ရဲ့မှတ်ပုံတင်ရအဖြေပဲကျွန်တော်ဘာသာတရားမခွဲကြဘူးသဘောပေါက်လားမသိကျွန်တော်ဘာသာတရားမခွဲကြဘူးနိုင်ငံရေးဆိုကိုယ်တော်ဆုံးသိတယ်ကျွန်တော်ဘယ်သူမှမခွဲကြဘူးဒါကျွန်တော်အရန်တန်ဖိုးထားတယ်အားလုံးကိုတန်ဖိုးထားတယ်မြန်မာမှာမြန်မာရဲ့ယဉ်ကျေးမှုအမွေအနစ်တွေကျွန်တော်တို့တွေအကုန်လုံးတန်ဖိုးထားတယ်နော်ဘာသာတရားကျွန်တော်တို့မစော်ကားဘူးစော်ကားလို့လည်းမရဘူးသဘောပေါက်လားยีနေတဲ့កောင်នេះยีနေတဲ့កောင်នេះតខូញាតាមញាញាណេសិយយាតខូអជីសាញាណេសិយយាមូនយីសេវាខိုင်းកောင်းសောက်ញាណេសិយយាម៉ាហ្វៀាញាតខូញាអរុអលុបើပြောមកยีលេមិញនោះណេសិយយាតខូអជីញាណេសិយយាមកမြမရှီဟောင်းဖျားဇေဒီပထိုးတွေကိုခိုးရောင်းခိုးဝဲလုံးနေတဲ့တခိုးအကြီးစားများအရသာလीရှိလိုက်တာပြောရတယ်ရီအောင်တခိုးများဟာအောင်တခိုးများနော်တခိုးလို့ပြောတာဘာဖြစ်လဲငါတို့ဒီမှာတခိုးလာဖမ်းတာလေးမြေပြပါပြင်းပြင်းနဲ့မှငါတို့တခိုးလာဖမ်းတယ်လေမင်းတို့ငါတို့တွေ့တယ်ကွာကရင်ပြည်နယ်မှာမင်းတို့စကားစနေဆက်ရရမှာဘာအလုံးမှမလုပ်ဘူးတခိုးအလုပ်ပဲလုပ်တယ်ကျိုးနေsorry တစ်တေခိုးထုတ်တယ်တန်ဇာတာတွေခိုးထုတ်တယ်အလဲပိုင်းဒေသမှာရှိနေတဲ့ရှီအောင်ဖျားတွေခိုးထုတ်တယ်ပြင်းနေဆက်ရရမှာလောင်းကစားတွေလုပ်ငန်းတွေလာလုပ်တယ်ပေါင်းစားပေါင်းကြံအကုန်လုပ်တယ်အဲ့ဒါကြောင့်ဒီ live ကနိုင်ငံတကာမီဒီယာတွေအတွက်လည်းအကျိုးဝင်နိုင်မယ်တော်လန်ရဲ့အဖွဲ့အစည်းအသီးသီးအတွက်လည်းအကျိုးဝင်နိုင်မယ်အပီပီဆိုင်ရာသတင်းထောက်သမားတွေအတွက်လည်းအကျိုးဝင်နိုင်မယ်သဘောပေါက်လားသဘောပေါက်လားနော်အဲ့တော့ငါတို့ကတော့မင်းတို့စကားစားနေသည်နေမီရှင်းလင်းနဲ့ပတ်သက်ပြီးတော့မင်းတို့မထွက်မသွားမရှိမင်းတို့ငါတို့ကြိတ်မှာနော်အာလက်နဲ့မင်းတို့ကြည်စံတက်ပြင်းနေတော့ဒီလို live တရားမင်းတို့ကြည်စံတက်အများကြီးပြင်းနေအယောက်ပေါင်း4000ရှိတယ်ဝိုင်းကြည့်နေတာကြည်စံတက်ပြင်းနေအဆက်ပွဲတယ်မအားလားမင်းအောင်လိုက်တခုအကြီးစားကြီးစိုးဝင်တခုအကြီးစားကြီးမင်းတို့တခုလောက်ရက်တည်းဓာမြလောက်ရက်တည်းရက်လိုက်တော့တမောပေါက်တဘောပေါက်လားဟမ်နော်မင်းတို့အမွေထားခဲ့မှသည်ကရင်ပြည်နယ်မှာဘလို့ဆက်ခိုးဖို့ကရင်ပြည်နယ်မှာဘလို့ဓမြတိုက်ဖို့မင်းတို့ဒါပဲမင်းတို့အမွေအနစ်တွေထားခဲ့မှာတိုင်းနယ်ပြည်နယ်14ခုလုံးမင်းတို့အမွေထားခဲ့မှာဒါပဲထားခဲ့မှာနော်အဲ့တော့မျိုးဆက်တစ်တည်းလူငယ်တွေကတော့ဒီအကြောင်းအရာတွေကိုထောက်ပြနေပါပြီလို့ဒါကျွန်တော်ပြောပြချင်ပါတယ်။ထိုင်းနိုင်ငံမှာရှိနေတဲ့ထိုင်းနိုင်ငံသားကြီးဝင်ကြီးကတော့နှုတ်ထွက်စာတွေတော့တင်ကုန်ပြီ။နောက်နှုတ်ထွက်စာတွေတော့တင်ကုန်ပြီ။မအားလာနဲ့ပေါင်းလုတဲ့အရာတွေမအားလာနဲ့လုတဲ့အရာတွေအားလုံးကဘူးပေါ်သလိုပေါ်လာတယ်။လူငယ်တွေကလည်းဖယ်ရမလဲအကုန်လိုက်တာပေါ့အကုန်ပိတ်တာပေါ့။ဘူးပေါ်သလိုပေါ်လာတဲ့အခါကျတော့ရှက်တယ်လေနော်။အချက်တဲ့အခါကျတော့အဲ့ဒီဒီထိုင်းနိုင်ငံမှာရှိနေတဲ့နိုင်ငံသားကြီးရဝန်ကြီးဌာနပုဂ္ဂိုလ်တွေအဖွဲ့တွေအကုန်လုံးဟိုက
တောင်ဝင်ရှိတဲ့သူ2ယောက်တော့ရှိတယ်နှုတ်ထွက်စရာတင်တယ်ဘာဖြစ်လို့လဲဆိုတော့ဒီကိစ္စတွေက international level မှာပြန်ရှင်းရမှာအပြည်ပြည်ဆိုင်ရာတရားရုံးတွေမှာပြန်ရှင်းရမယ်အပြည်ပြည်ဆိုင်ရာစစ်ခုရုံးတွေမှာပြန်ရှင်းရမယ်ကိစ္စတွေဆိုတော့သူတို့တွေဒီရင်ဆိုင်မှုတို့အားမရှိဘူးဖြည့်ရှင်းမှုတို့အားမရှိဘူးကရင်ပြည်နယ်နယ်စပ်ရေးရမှာကရင်ပြည်လူလူတို့ကတတ်သိပဲခင်ဗျားတို့အဲ့ဒီကရင်ပြည်နယ်မှာရှိနေတဲ့ကရင်လူမျိုးတွေရဲ့တောင်ယာတွေစိုက်ခင်းနေတဲ့ကိုခင်ဗျားတို့တွေဒီ120မမတွေခင်ဗျားတို့ပြစ်တဲ့ဟာတွေကျွန်တော်ဗီဒီယိုအကုန်ရိုက်ထားတယ်မှတ်တမ်းကျွန်တော်စီမှာအကုန်ရှိတယ်နော်ကျွန်တော်ရုပ်ရှင်တော့မပြချင်ဘူးတကယ်အစ်စ်တီပဲကျွန်တော်ပြန်ပြချင်တာဒီလူမျိုးဒီလူမျိုးဟာတွေကစကားစရဲ့အောက်တန်းကြတဲ့အရာတွေကကျွန်တော်ပြောပြမယ်တင်းပြင်းနေမှာတောင်ယာစိုက်ခင်းနေရှိတယ်အဲ့ဒီတောင်ယာစိုက်ခင်းနေထဲမှာစကားစတွေဒီဘယ်လောက်ထိသူတို့ရဲ့ဖြည့်ဆည်းမှုတွေသူတို့ရဲ့လုံဆောင်မှုတွေကဘယ်လောက်ထိရှိလဲဆိုတာကျွန်တော်မှတ်တမ်းယူထားတယ်ခင်ဗျားတို့စစ်ခွေးတွေနားဖို့ပြင်တာခင်ဗျားတို့မြေပြင်ဘယ်စခန်းကနေပြီးတော့မှဘလို့ပြစ်တာဘာတွေလုပ်တာကျွန်တော်တို့အကုန်လုံးဗီဒီယိုနဲ့တကွာမှတ်တမ်းနဲ့ကွာအကုန်လုံးသိမ်းထားတယ်။ဘာကြောင့်လဲသိလားခင်ဗျားတို့စစ်ခွေးဘောမတွေကအမြဲတမ်းဖင်ပိတ်ညင်းတက်လို့ခင်ဗျားတို့စစ်ခွေးတွေဘောမတွေကအမြဲတမ်းမိမထမိန်အောက်မှာနေပြီးတော့မှမိမလို့မိမရအကျင့်ကောက်ကျစ်ရုံပါတဲ့အကျင့်နဲ့ညင်းဆန်တက်လုံလို့ကျွန်တော်တို့တွေကဒီမှတ်တမ်းနဲ့အားလုံးကိုဒီလိုနဲ့တကွာတတ်သိနေတကွာကျွန်တော်တို့ယူထားတာဖြစ်တယ်။တမောပေါ့တယ်နော်။အာနာရှင်ရဲ့အမှန်တရားအတွက်ဆိုလို့ရှင်ခင်ဗျားတို့စကားဆာနဲ့ကျွန်တော်တို့မျိုးဆက်တစ်တည်းရဲ့ချားမှာယာတို့မရှိဘူးနော်။ကျွန်တော်တို့ဂျီဇက်တွေကျွန်တော်တို့ PDF တွေကျွန်တော်တို့လူငယ်တွေမျိုးဆက်တစ်တည်းအားလုံးကလည်းယာတို့အတွက်တိုက်ပွဲလာဝင်တာမဟုတ်ဘူး။အမှန်တရားအတွက်တိုက်ပွဲလာဝင်။ခရင်ပြည်နယ်ရောက်ခရင်ပြည်နယ်တို့အမှန်တရားဖြစ်စီရမယ်။ကယားပြည်နယ်ရောက်ကယားပြည်နယ်အတွက်အမှန်တရားဖြစ်စီရမယ်။ကချင်ကယားကရင်ချင်းတိုင်းနယ်ပြည်နယ်14ခုကြိုက်တဲ့နေရာကိုရောက်။အဲ့ဒီပြည်နယ်အတွက်အမှန်တရားဖြစ်စီရမယ်။တော်လိုင်းရင်ကိုအစထွက်လာတဲ့အဝိတ္တထဲကိုတစ်ခုနဲ့ထွက်လာတယ်။တော်လိုင်းရင်ပြည်နယ်လည်းအဝိတ္တထဲကိုတစ်ခုပဲကျက်မယ်။ဒါပဲ။နော်။အဲ့တော်လိုင်းရင်ပြီးလို့ရှိရင်ချပြစရာဘာရှိမလဲ။ကိုယ့်ရဲ့တော်လိုင်းရင်လုတ်ခဲ့တဲ့နေမြေတွေနဲ့ပတ်သက်ပြီးတော့မှချပြဖို့တော့ပဲရှိ။ Before After ပေါ့။ကိုယ်ရရောက်ကိုယ်ရီမရောက်ခင်တော့ပုံစံကိုရီရောက်ပြီးတော့ပုံစံဒါဒီပဲကျွန်တော်တို့ကကြံခဲ့မှာအဲ့တော့ခင်ဗျားတို့ကျွန်တော်ဆဲခြင်းတယ်ဆိုလို့ရှင်အဆင့်နှိမ့်သေးတယ်လို့ကျွန်တော်ပြောခြင်းတယ်ခင်ဗျားတို့ကျွန်တော်ဆဲခြင်းတယ်ဆိုလို့ရှင်ကျွန်တော်တို့ထက်ပါအောင်အများကြီးကြိုးစားကျွန်တော်တို့ထက်မြေပြင်သွားနိုင်အောင်ကြိုးစားကျွန်တော်တို့ထက်တိုင်းရင်းသားယဉ်ကျေးမှုအမွေအနစ်တွေရှာဖွေတတ်အောင်ကြိုးစားကျွန်တော်တို့ကလူရိုင်းနေမဟုတ်ဘူးကျွန်တော်တို့ကလူယဉ်ကျေးတယ်လူကိုလူလိုနားလဲတဲ့လူတွေလူအခွင့်အရေးတရားကိုနားလဲတဲ့လူတွေလူတန်ဖို့နားလဲတဲ့သူတွေအာနာရှင်မိတ်တစာတွေကိုကျွန်တော်တို့တွေအားလုံးမြေပြင်မှာမောင်းထုတ်ရမယ်။ခင်ဗျားတို့ကရင်ပြည်နယ်မှာလာပြီးစခန်းတည်တယ်။ကရင်လူမျိုးသဘောတူလား။ခင်ဗျားတို့ရွာတွေကျေးရွာတွေဘုံကြီးကျောင်းတွေမှာအဲဒီကရင်ပြည်နယ်မှာရှိနေတဲ့တောတွေတောင်တွေထဲမှာခင်ဗျားတို့တွေဒီခင်ဗျားတို့တွေဒီအဲဒီစစ်ခွေးတွေဒီစခန်းလာတည်တယ်ခင်ဗျားတို့ကရင်ပြည်နယ်မှာရှိနေတဲ့ကရင်ပြည်သူလူတွေကခင်ဗျားတို့ကိုလက်ခံလာ။ဟမ်လက်ခံလာလို့လက်ခံလာခင်ဗျားတို့တခိုးဓာမြလို့အတင်းဓာမြတိုက်ပြီးတော့မှခင်ဗျားတို့စကန်းလာလူထားတာမဟုတ်လား။ဟမ်အဲ့နဲ့ပြည်နယ်14ခုလုံးမှာခင်ဗျားတို့စစ်ကွေးစကန်းနေတဲထားတာတခိုးဓာမြလို့ခင်ဗျားတို့ဒီတိုက်ယူထားတာမဟုတ်ဘူးလား။ကျွန်တော်ပြောပြီးတာပိန်တဲ့သီးကိုပိန်တဲ့သီးပဲမြင်ရမယ်။တည့်ရသီးကိုတည့်ရသီးပဲမြင်ရမယ်။ကရင်ပြည်နယ်မှာရှိနေတဲ့ကရင်လူမျိုးတွေအတွက်ကရင်ပြည်နယ်သည်တဘာဝအတိုင်းပဲရှိရမယ်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ